Pretty Tonche Wanashima Alwin Mingravana. So did you better, dear Sola by Naton and Sema Tomet Sage Tokobono, Braye, Tasije, Pijero, Duelum Pies or Villabono, Jotting Musai, Tomu, Divijimatano, Musai Alum Bang, Marco Pibare, Diamond, take Brega, Musai to cook. Tesiga, Musai the Ku, being Tesi, not a Tesi Bono, Tesiga, General Tosha Nakushide, being General Duelum Piale, Tosha Nakushide Bono, says in Mabono, Relia Papimele, being Tesia Pa Arcone, being Duelulia Pa Arcone Slow, General Bulio, Sabio Chile Jano. Break Musali of Yapicimagano. Okay, break Musai Liga of the Bacabra, break Musai Liga, Tom Kunga and Savargano, Tom Kunga and Visare, General Dar Malaro, the Tonguim Malagono, General Ligum Yamago, Breaka Salat Malam Laslo, General Shachiano. Okay, Bresa Lujan Sobiame, Bresa Liga, General Dimanine Tomino, the Jamali Shelebame. Ninnet Tomiponi. Maya Mare, being Mao Juru, Line Palme, Mao Line Palme, Koya Vargano, okay, Edma Koya Vare, Eddie Koliga to be Matopio, Lolo Lesro, Timasin, Manin is so good, Cobre, Ticoliga, Ticoliga, Timasin, Manin is a Cobre, good to Parella. Okay, P. General Alcamusario, Tatuariano, Timasin. Kunga Shivano, Kunga Central Lepi Pare, Lego, not a Line, Tapon Line Solution, Ship Paragano, okay, Dishiklia, Jaro, 2 year Algama Solution, Kunkun Lebono, Kunali Sali, Pinticaline upon ship race of General Talabano, Talajaro, Ramazon Piare, General Prim Sali Pare, General Oka, Augustaliano, Amasoin, Nili. Okay, Miana Dibiano, Nilivano, okay, Nili solution, General Shop Pare, Shao go General Line, Palmer solution, the save Pare, the Sesuro, Amazon General Goto shares, General 0 break, Goto shares and 0 breaks of below, the 0 break of money, I don't give a general day Shaula by. Not on the say, my General Sage in Doka, break Liga, Argonis Roger, Techiliano, Dimason, Lee. Sorry, Litonia swing, leap pare, pound, being general aboard I may, lean never tap on I may, imagine, ship on I don't know Tinia swing. Say Mas swing, general ship race original Yarabona, Dara general break, Musali pare. Okay, Sergey Marcelo ship break by now. Okay, general ship break, Musali Chiviwa, the Tracy Musaligo, Tabitoliana. The Tracy Musaliga Jaro to a senior Lali General Senara, Senara, the Tracy Musalo Sajilio, Tracy Musama swim, the Golden Labor, Golden Liani Savare, Golden Liani, the 2 gallant manas in general, Tatnaquim, or not as in general, Tongwim, a dog, General Tracy Musadio, Sharma Pide, or Tracy Musalia General, Taushan Nashan in Ebono, General Jarabia. Okay, Brema also Tausha Lego General Jim solution, Ma Kun, General Ninga Kumbono. Ninga Kun. Okay, Ninga Kumbona, Mianam Divina. Okay, the Ninga Kuma solution, leap Paragana. Ninga Kuma swing, through leap pare. This is the General Maralamino, the General Alcamusaligo, Tabito Dolajano, Alcamusa swing, Nili Kubono. Okay, Nili Kuwa solution, Nili Shawnee Pune Point, Mapibare. Mamma, Dimas and General Pare, Senior Lacinare, Linga Lucina swing, Linga, Tinamazio Shopiamona, Shopping Mesuro, Tasty Liga, Papi Meso de Chilian, a Boga Dime.
ပေါ်အတိုင်းမှာကျွန်တော်တို့3ညာ4ပြီးရင်ကျွန်တော်ဒီညာထိပ်စီးပေါ့နော်ထိပ်စီးညောင်ရှင်းလိုက်မယ်အဲ့တော့ဒီနေရာမှာကျတော့ကျွန်တော်တို့6ကိုယူရပေါ့နော်6ကိုယူတယ်6ယူတော့အပေါ်မှာဆိုလို့ရှိရင်2 5ခွန်2 5ခွန်က3လုံးပေါင်းခြင်းက4ဖြစ်ခဲ့တယ်ပြီးရင်သူ့ရဲ့အောက်မှာဆိုရင်2 4 9 2 4 9อ่ะဆိုရင်3လုံးပေါင်းခြင်း5ဖြစ်ခဲ့တယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်3လုံးပေါင်းခြင်း6ဖြစ်ပေါ်တာ2 3ညဆိုတော့2 3ညဆို4ဖြစ်နေပြီဒီနေရာမှာကျွန်တော်2တလုံးထည့်လိုက်မယ်နော်အဲ့တော့ထိပ်စီးလေးက2ဖြစ်မှသာလေကျွန်တော်တို့4 3ည2ဆိုရင်ကျွန်တော်တို့3လုံးပေါင်းခြင်းက6ဖြစ်ပြီပေါ့နော်โอเคဒါကကျွန်တော်တို့ထိပ်စီးမူ site ပထမအဆုံး site ဖြစ်ပါတယ်အဲ့ဒါကျွန်တော်ဒုတိယ site လေးကိုဆက်ပြီးသွားလိုက်ကြအောင်နော်ဒုတိယ site လေးอ่ะဆိုလို့ရှိရင်ခွန်လေးဆိုပြီးကျွန်တော်တို့ဒီ6နှစ်4ကနေစတယ်ပေါ့နော်6နှစ်4ကနေစမှန်လာတယ်6နှစ်4စမှန်ပြီးတော့သူကလည်းကျွန်တော်တို့မှန်လာဆိုရင်2ကြိမ်ရှိပေါ့နော်အဲ့တော့3ကြိမ်လောက်ကဟောဘာဆက်ဖြစ်မလဲဆိုတော့ကြည့်လိုက်ကြအောင်နော်ဒီမှာကျွန်တော်ခွန်လေးကိုကာလာရှယ်လိုက်မယ်โอเคခွန်လေးอ่ะဆိုရင်ကျွန်တော်တို့3လုံးပေါင်းခြင်းဘယ်လောက်လဲခွန်လေးอ่ะဆိုရင်3လုံးပေါင်းခြင်း5ဖြစ်ပါတယ်ပေါ့နော်ဒီမှာဆိုရင်4နဲ့4 8နဲ့ကျွန်တော်တို့ခုနှစ်ပေါင်း15ပေါ့နော်15ဆိုဒီနေ့မှာကျွန်တော်5တလုံးပဲရေးလိုက်မယ်ပြီးတော့လည်းသူ့ရဲ့အောက်ကမူဆိုင်လေးကိုဆက်သွားလိုက်အောင်နော်သူ့ရဲ့အောက်ကမူဆိုင်ဆိုရင်9 3ညခွန်ပေါ့နော်9 3ညခွန်9 3ညခွန်ဆိုလို့ရှိရင်6ဖြစ်ပါတယ်โอเคဒီမှာမရှင်းဘူးเนาะဒီမှာဆိုရင်ခွန်လေးဆိုရင်5ဖြစ်တယ်အောက်မှာဆိုရင်ပြီးရင်9 3ညခွန်ဆိုရင်6ဖြစ်တယ်အဲ့တော့ဒီအောက်က3လုံးပေါင်းခြင်းဆိုရင်5 6ဆိုတော့ခွန်ဖြစ်ရမယ်ဗျာเนาะခွန်ဖြစ်ရမယ်ဆိုတော့ကျွန်တော်9 6ကိုကျွန်တော်ရှင်းလိုက်ပါမယ်အပေါ်မှာဆိုရင်ခွန်လေးဆိုရင်5ဖြစ်တယ်ဒီမှာဆိုရင်9 3ညခွန်ဆိုရင်6ဖြစ်တယ်အဲ့တော့5 6ခွန်လို့ဆင်းမလား9 6ဆိုရင်ကျွန်တော်ဒီမှာဆို15ဖြစ်နေပါတော့9 6ဆိုလို့ရှိရင်15ဖြစ်နေပြီ15ဆိုတော့ခွန်ဖြစ်ဖို့နော်ဒီနေ့မှာကျွန်တော်2တလုံးပဲထည့်ရမယ်နော်အဲ့တော့ထိပ်စီးလေးက2ဖြစ်မှသာလင်ကျွန်တော်တို့ဒီမှာဆိုရင်လည်း3လုံးပေါင်းချင်း5 6ခွန်လို့ဆင်းမယ်ဒီမူဆိုင်မှာဆိုရင်တော့ကျွန်တော်ထိပ်စီးလေး2ဖြစ်မှသာလင်4 5 6ဆိုပြီးဆင်းမယ်ပေါ့နော်ဟိုဒါကကျွန်တော်တို့ထိပ်စီးမူဆိုင်လေးကိုပြပေးတာအဲ့ဒီတော့ကျွန်တော်ထိပ်စီးမူဆိုင်လေးက GPP ဆိုတော့နောက်ထပ်ပေါ့နော်ကျွန်တော်တွဲလုံးကီးပေါ့နော်တွဲလုံးကီးကျွန်တော်တို့မူဆိုင်လေးကိုကျွန်တော်ဆက်ပြီးတော့တွားလိုက်ကြအောင်နော်ပြီးတော့ဒီဘက်ကတော့ကျွန်တော်တွဲလုံးကီးမူဆိုင်2ခုဖြစ်ပါတယ်ကျွန်တော်ဒီဘက်မှာတော့break ကလည်း10 break ဆိုပြီးတော့ကျွန်တော်ရခဲ့ပြီးပြီးရင်ထိပ်စီးကလည်းကျွန်တော်2ဆိုပြီးတော့ဒါရခဲ့ပြီပေါ့နော်အဲ့တော့ဒီတွဲလုံးလေးကိုကြည့်ပြီးတော့ကျွန်တော်ဒီထဲကနေပြီးတော့ခဏန်းကောင်းလေးတစ်ခုကိုကျွန်တော်ထုတ်ပေးခြင်းပါပဲเนาะကဲတော့တွဲလုံးလေးကိုရင်ကြည့်ကြအောင်တွဲလုံးလေးကတော့644ကျွန်တော်တို့644ရာဆိုလို့ရှိရင်ခွန်ဖြစ်ပါတယ်ဗျာနော်ခွန်ဖြစ်ပါတယ်ပြီးရင်ခွန်ရဲ့ပါဝါကကျတော့2ဖြစ်ပါတယ်ဗျခွန်ရဲ့ပါဝါက2ပေါ့နော်ကဲအဲ့ဒီမှာဆိုရင်ကျွန်တော်တို့ဘာမှန်လဲဆိုလို့ရှိရင်အောက်မှာဆိုရင်ခွန်လေးထွက်သွားတယ်ဆိုရင်ဒီမှာဆိုရင်ခွန်တစ်လုံးမှန်နေတယ်နော်အောက်မှာဆိုရင်ခွန်လေးထွက်သွားတယ်ခွန်တစ်လုံးမှန်နေအဲ့တော့ကျွန်တော်ဒီဘက်ကကျွန်တော်တို့တွဲလုံးကြီးရကြတော့ခွန်တစ်လုံးဆိုပြီးမှန်လာတယ်ပေါ့နော်မှန်လာတဲ့ဟာလေးကိုကျွန်တော်ဒါစင်းရောင်လေးနဲ့ဝင်လိုက်ပါနော်မှန်လာတဲ့ဟာလို့စင်းရောင်နဲ့ဝင်လိုက်မယ်ဒီကတော့ကျွန်တော်ခုနှလုံးဖြစ်တဲ့တောင်ခုနှလုံးကျွန်တော်ဝိုင်းလိုက်မယ်နော်ပြီးရင်ဒီဘက်ကကျွန်တော်တွဲလုံးကြီးလေးကိုဒါဆက်တိုက်ပဲသွားကြည့်ရအောင်နော်ဒီမှာဆိုရင်ဘာထွက်လဲဒီ9နှစ်45ပေါ့နော်ဒီ9နှစ်45ပေါင်းညာဆိုလို့ရှိရင်ကျွန်တော်တို့3ညဖြစ်ပါတယ်ဗျာနော်ဒီမှာဆိုလို့ရှိရင်ကျွန်တော်6နဲ့5နဲ့ပေါင်းတော့17ပေါ့နော်17နဲ့9နဲ့ပေါင်း20ဆိုတော့ကျွန်တော်တို့3ညဖြစ်ပါတယ်ဒီ3ညလေးကိုကျွန်တော်ဒီညမှာ3ညဆိုပြီးရေးလိုက်ပါမယ်ပြီးတာနဲ့ဒီ3ညရဲ့နှစ်ခက်ကကျတော့ခွန်ဖြစ်ပါတယ်ဗျာနော်3ညရဲ့နှစ်ခက်ကကျတော့ခွန်ဖြစ်ပါတယ်โอเคကျွန်တော်ထွက်သွားတာကျတော့ဗာလဲခွန်လေးဆိုပြီးထွက်သွားတယ်နော်အဲဒီမှာဆိုရင်ကျွန်တော်ဗာမှန်လဲခွန်တစ်လုံးမှန်တယ်ပေါ့နော်အဲ့တော့ဒီဘက်က3လုံးပေါင်းခြင်းဟာဆိုရှင်ခွန်ရတယ်ခွန်ရဲ့နက်ခက်ကခွန်ရဲ့ပါဝါကကျတော့2ဖြစ်တယ်အဲ့တော့ဒီမှာဆိုခွန်2ထည့်ရဆိုရင်ကျွန်တော်တစ်လုံးထိရမယ်ဆိုတော့ထွက်သွားတာခွန်လေးဆိုတော့ဒီမှာဆိုရင်ခွန်တစ်လုံးထိတယ်ဒီဘက်မှာဆိုရှင်လည်းဒီဘက်ကမူစာကျွန်တော်တွဲလုံးကီးပေါ့နော်တွဲလုံးကီးမှာဆိုရင်9နှစ်45ဆိုရင်23ညပေါ့နော်3ညဖြစ်တယ်ဒီ3ညရဲ့ကျွန်တော်နက်ခက်ကကျတော့ခွန်ဖြစ်တယ်အဲ့တော့3ညခွန်တွေကကျွန်တော်တစ်လုံးထိမှာဆိုရင်ခွန်တစ်လုံးထိတယ်ပေါ့နော်ခွန်တော့ဒီမှာဆိုရင်ခွန်3ညာတွေကဆိုရင်ကျွန်တော်တို့ခွန်3ညာတွေက
နှလုံးထိကီးရဆိုရင်ကျွန်တော်ခွန်ဆိုပြီးနှစ်ထိတယ်ပေါ့နော်ကဲတော့ဒီဟာလည်းကျွန်တော်မှန်သွားပြီဆိုတော့ကျွန်တော်အောက်ကမူဆက်လေးကိုဆက်ပြီးတော့ကြည့်ရအောင်နော်အောက်ကမူဆက်ကလည်းကျွန်တော်ဒီတိုင်းပဲပေါ့မယ်နော်1 3 ညခွန်ကိုကျွန်တော်ပေါင်းပါမယ်โอเค1 3 ညခွန်ကျွန်တော်2 3 ညခွန်အောင်ဆိုရင်ဘာရလဲ9ရပါတယ်9ပေါ့နော်ဒီ9ရဲ့ power လေးကတော့4ဖြစ်ပါတယ်9ရဲ့ power လေးโอเคဒါတော့ဒီဘက်ကမူဆက်မှာတော့9လေးဆိုပြီးရထားပြီပေါ့နော်ပြီးရင်ကျွန်တော်ဒီဘက်ကမူဆက်လေးကိုဆက်ပြီးသွားလိုက်အောင်နော်ဒီဘက်ကမူဆက်ကကျွန်တော်2 ခွန်4ပေါ့နော်2 ခွန်4ဆိုဒီဟာကိုကျွန်တော်3လုံးတကာလာရှင်းလိုက်မယ်ထင်မှန်မြင်ပြအောင်နော်โอเค2 ခွန်4ပေါင်းကြည့်အောင်ဆိုရင်ရောကျွန်တော်တို့2 ခွန်ပါဆိုရင်ကျွန်တော်5ဖြစ်တယ်ပေါ့နော်ဒီမှာဆိုရင်4 17ပေါ့နော်17နဲ့ဆိုတော့ဒီမှာဆိုကျွန်တော်15ပေါ့နော်15ဆိုတော့ဒီ5တလုံးကိုပဲကျွန်တော်တို့ယူလိုက်ပါမယ်ပေါ့နော်5တလုံးကိုယူလိုက်ပါမယ်ပြီးတာနဲ့ဒီ9ရဲ့နက်ခက်ကကျွန်တော်3ဖြစ်ပါတယ်ဗျ3ဖြစ်ပါတယ်အဲ့ဒီတော့အောက်ကကွင်းမှာဆိုရင်ကျွန်တော်တို့6 4 3 5တွေက6 4တွေကကျွန်တော်တလုံးထိရမယ်ပြီးရင်ကျွန်တော်တို့3 5တွေကတလုံးထိရမယ်ပေါ့နော်အဲ့တော့ထွက်သွားတာကျွန်တော်6 3 8ပေါ့နော်6 3 8မှာဆိုရင်ဒီမှာဆိုရင်ဒီဘက်ကမူဆိုင်မှာဆိုရင်ဘာထိလဲ6တလုံးကျွန်တော်ထိပါတယ်ဟုတ်ဒီဘက်က3 5မှာဆိုရင်ဘာထိလဲ6 3 8ထွက်သွားတာဒီမှာဆိုရင်ကျွန်တော်တို့3တလုံးထိပါတယ်အဲ့တော့ဒီမှာဆိုရင်6 4 3 5ရဆိုရင်6 3ဆိုပြီးကျွန်တော်နှလုံးထိတယ်ပေါ့နော်โอเคဒါလည်းတော့ကျွန်တော်နှလုံးထိကီးလေးကိုတပြန်နဲ့ထည့်ပြတာကြတော့ကျွန်တော်အောက်ကိုဆက်ပြီးသွားလိုက်အောင်เนาะဒါကတော့ကျွန်တော်ပြီးခဲ့တဲ့အကွင်းတွေကိုကျွန်တော်ပြပေးတာပေါ့နော်အဲ့တော့ကျွန်တော်ဒီဘက်မှာတော့1ရက်6လပိုင်း2020ပေါ့နော်1ရက်6လပိုင်း2020ဆယ်ချိန်မှာတော့ကျွန်တော်တို့ဘေးနှလုံးကပေါ့နော်၄လုံးတွေကဘေးလုံးတွေကအားကောင်းပြီးဘေးလုံးတွေကဘယ်လိုမျိုးတွဲလုံးဖြစ်မလဲဆိုတော့တစ်ချက်ကြည့်ရအောင်နော်အခုလိုမျိုးကျွန်တော်ပေါ့နော်ဒီ share နဲ့ 3D share နဲ့ပတ်သက်တဲ့မူ site တွေပေါ့နော် cleaner site တွေ network site တွေကိုပေါ့နော်ဒီလိုမျိုးမူ site တွေကိုကျွန်တော်တို့နောက်ထပ်ဆက်ပြီးတော့ကြည့်ကျင်သေးတယ်ဆိုရင်ကျွန်တော်ယခုအောက်ကပေါ့နော်ယခု video လေးအောက်က subscribe ရဲ့အနီအောင်စာလေးနှိပ်ပြီးတော့ကျွန်တော်နောက်ထပ်တင်တဲ့ video တွေလည်းကျွန်တော်တို့စောင့်နေပြီးတော့ကြည့်ရှုနိုင်တယ်ပေါ့နော်။ Okay ဒီတော့ကျွန်တော်တို့ဒီဘက်1ရက်6လပိုင်း2020မှာထွက်မဲ့10ချိန်အတွက်ကကီလေးတွဲလုံးကီလေးဘာလေးဖြစ်မလဲဆိုတော့ဆက်ပြီးကြည့်ရကြအောင်ပေါ့နော်။ဒီမှာဆိုရင်ကျွန်တော်တို့4 9 shot Okay 4 9 shot ကိုကျွန်တော်ရှင်းလိုက်မယ်ပြီးတဲ့ဒီမှာဆိုရင်4 shot 3ညပေါ့နော်။ Okay ဒါတော့ကျွန်တော်တို့အကုန်လုံးကိုကျွန်တော်အမှန်ရှင်းလိုက်ပါနော်အမှန်ရှင်းပြီးသွားပြီဆိုတော့ဒါကိုတွက်လိုက်အောင်ဒီမှာဆို10 19ပြီးတာနဲ့9 power က4ဆိုပြီးလာတယ်ပြီးရင်ဒီမှာဆို4ရှောက်ဆို10ပြီးတာနဲ့ကျွန်တော်4နဲ့ပေါင်းမယ်ဆိုရင်4ပေါ့နော်4ပြီးရင်4ရဲ့နှစ်ခက်ကကျွန်တော်2 4ရဲ့နှစ်ခက်ကတည်း9 power 4နှစ်ခက်က2အဲ့တော့ဒီဘက်မှာဆိုရင်ကျွန်တော်တို့တွဲလုံးကိုထုတ်မယ်ဆိုရင်တော့ဒီမှာဆိုကျွန်တော်ဒီဘက်မှာပြန်ပြီးရေးလိုက်မယ်6 လေးတွေကတလုံးနဲ့2 လေးတွေကတလုံးထည့်မှာဆိုတော့ကျွန်တော်အောက်မှာဆိုရင်တွဲလုံးကိုရေးလိုက်မယ်နော်ဒီမှာကျွန်တော်တွဲလုံးကိုရေးလိုက်မယ်တွဲလုံး9 2 9 လေး9 2 9လေးကထည့်မယ်ပြီးတာနဲ့4 2 4 2 4 4ပေါ့နော်4 2 4 4အဲ့တော့ဒီဘက်ကတော့ကျွန်တော်တွဲလုံးအကောင်းဆုံးကတော့9 2 9 4ပြင်4 2 4 4ပေါ့နော်9 2 9 4 4 2 4 4အဲ့ဒီဘက်1ရက်6လပိုင်း2020မှာဆိုရင်ကျွန်တော်10ချိန်တွက်မှာဆိုရင်ဒီ break လေးကတော့10 break ဖြစ်တယ်ပေါ့နော် break လေးက10 break ဖြစ်တယ်ထိပ်စီးလေးကတော့ကျွန်တော်တို့2ဆိုပြီးတော့ကျွန်တော်ထိပ်စီးမူဆိုင်လေး2ဆိုပြီးကျွန်တော်ရတယ်ပေါ့နော်အဲ့တော့ break က10ထိပ်စီးက2ပေါ့နော်ပြီးတာနဲ့ဒီဘက်ကတွဲလုံးကတော့9 2 4 9 2 4 9 4ပြီးရင်4 2 4 4ပေါ့နော်အဲ့တော့6 လေးတွေကကျွန်တော်တလုံးထိမယ်ပြီးရင်2 4တွေကတလုံးထိမယ်ပေါ့နော်အဲ့တော့ကျွန်တော်တို့အပူးလာမယ်ဆိုတော့4ရအားကောင်းတယ်ပေါ့နော်ပြီးရင်ကျွန်တော်ထိပ်စီးက2ဆိုတော့ဒါကတော့ကျွန်တော်ဒါအကြမ်းမြင့်ရှာပြတာပေါ့နော်ပြီးရင်ကျွန်တော်ထွက်ကန်ဒီ2ရက်လိုကြာရင်တော့ကျွန်တော် share 3ခွက်ကိုကျွန်တော် share 3ခွက်နဲ့ကျွန်တော်အရင်နှုတ်ကိုတင်ပေးပါမယ်ဗျာနော်အဲ့ဒီတော့ကျွန်တော် share 3ခွက်နဲ့အရင်နှုတ်ကိုလည်းစောင့်မျှော်အားပေးကြပါအောင်ဗျာနော်အဲ့တော့ဒီချိန်မှာတော့ကျွန်တော်တို့ break နဲ့ကျွန်တော်ထိပ်စီးနဲ့တွဲလုံးကတော့ဒီဟာလေးတွေကိုကျွန်တော်တင်ပေးနေပဲကျွန်တော်ဗီဒီယိုလေးကိုကျွန်တော်ဒီနေ့မှာအဆုံးတက်လိုက်ပါပြီဗျာနော်အဲ့တော့ကျွန်တော်နောက်ထပ်တင်တဲ့ 3D share နဲ့ပတ်သက်တဲ့ဗီဒီယိုတွေရဲ့ပြီးရင်ထွက်ကန်ဒီနေ့ရဲ့လူရင်ကျွန်တော်တင်ပေးမဲ့ကျွန်တော်ရွေးချယ်မှာပေါ့နော်အဲ့တော့ရွေးချယ်တာကျွန်တော်တော်ရွေးချယ်တာမဟုတ်ပါဘူးအခြား cleaner ဆရာကြီးတွေစီကနေပြီးတော့လည်းကျွန်တော်ကဏ္ဍကောင်းတဲ့ကဏ္ဍတွေရွေးတယ်ပြီးတော့လည်းကျွန်တော်ဒီ 3D share ဆရာတွေပေါ့နော်
အခြားဆရာတွေနဲ့လည်းညှိနှိုင်းပြီးတော့ကျွန်တော်တို့ထုတ်ထားတဲ့အကွက်9ကွက်ပေါ့နော်ကျွန်တော်ရဲ့အကြိုက်ဆုံး3ကွက်နဲ့ကျွန်တော်တို့အရန်နှုတ်ကွက်ကိုတော့ကျွန်တော်ဒီ share 3ကွက်ဗီဒီယိုဆိုတဲ့ခေါင်းစဉ်လေးနဲ့တူကျွန်တော်ဒီရတနာတိုက် 3D ဆိုတဲ့ channel လေးကနေပြီးတော့ပဲအခမဲ့တင်ဆက်ပေးတော့မှာဖြစ်တဲ့အတွက်မလို့ကျွန်တော်နောက်ထပ်ဗီဒီယိုမှာတွေ့မယ်နော်